ပညာကြောင့်လည်းအသက်ရှင်တော့ချမ်းသာခြင်းကြောင့်လည်းအသက်ရှင်ရတာအသက်ရှင်စေတဲ့ဘုရားသခင်ကြောင့်ကျွန်တော်နဲ့အသက်ရှင်နေရတယ်အာမင်ဒီနေ့ချီးမွမ်းတာကနေ့ရက်တွေကိုချီးမွမ်းတာမဟုတ်ဘူးနော်2025နဲ့2026ကိုချီးမွမ်းနေတာမဟုတ်အသက်ရှင်စေတဲ့ဘုရားကိုချီးမွမ်းနေတာဖြစ်တယ်အာမင်ဒီခါကျအချို့ဘာကိုချီးမွမ်းနေမိတာလဲနေ့ရက်တွေကိုချီးမွမ်းနေမိတာနေ့ရက်တွေကိုချီးမွမ်းနေတာပိုင်ဆိုင်မှုတွေကိုချီးမွမ်းလို့နေ့ရက်ကိုချီးမွမ်းဟာငါဒီနေ့2026ကျွန်တော်တို့က2026ကိုချီးမွမ်းနေတာမဟုတ်ကျေးဇူးတော်ဘုရားသခင်ကြောင့်အသက်ရှင်ခဲ့တယ်ကျွန်တော်အားနည်းမှုတွေများစွာရှိတယ်ဒါပေမဲ့ဘုရားသခင်အသက်ရှင်စေတဲ့ဒီနေ့ဖြစ်တယ်မကြာခင်2026ဆိုနေ့ရက်တစ်ခုရောက်တော့ဘယ်သူပို့ဆောင်ပေးလဲဘုရားပို့ဆောင်ပေးတယ်ဘယ်သူသက်ရှင်စေလဲဘုရားသခင်သက်ရှင်စေတယ်ဒီနေ့ကျွန်တော်တို့ရောက်လာတာဘုရားရဲ့ကျေးဇူးတော်လဲဘုရားရဲ့ကျေးဇူးတော်ဘုရားရဲ့ကျေးဇူးတင်တယ်2025မှာလည်းများစွာသောကျေးဇူးတော်တွေနဲ့ပို့ဆောင်ခဲ့တဲ့ဘုရားသခင်ဟာ2026မှာလည်းသူပဲပို့ဆောင်မှာကျွန်တော်အသက်ရှင်နေမှာဖြစ်တယ်။အမေရိကသူအသက်ရှင်စီမှာ2026မှာအသက်ရှင်မယ်။သူပို့ဆောင်မှာကျွန်တော်ရောက်မယ်။သူကောင်းကြီးပေးမှာကျွန်တော်ကြွယ်ဝမှာဖြစ်တယ်။ဘုရားကလွယ်လို့မျှော်လင့်ကြကျွန်တော်မှာပါမှာမရှိဘူး။မရှိဘူး။2026နဲ့ပတ်သက်လာရင်ဘာလို့မျှော်လင့်နေကြလဲ။ကျွန်တော်တို့ကဘုသူ့ကိုမျှော်လင့်လဲ။ဘုရားကိုမျှော်လင့်တယ်။အာမင်။ဘုသူ့နဲ့ဘုရားကိုမျှော်လင့်တယ်။ထောင်းလည်းတော့လေ26ကိုလုံးနိုင်နေရတယ်မဟုတ်ဘူး။2026လည်းရောက်သွားတယ်အခုပဲ။ဘုရားရှင်နာမပုံလို့ပါ။အာမင်။2026မှာအသက်ရှင်စီမှာလည်းဘုရားသခင်ပဲ။2026မှာကြွယ်ကာပေးနိုင်တာလည်းဘုရားသခင်ပဲ။2026ဆိုတဲ့နေ့ရက်ကြီးထဲမှာကျွန်တော်အသက်ရှင်ဖို့လုံလောက်တဲ့ရမှာမရှိဘူး။ဒါပေမဲ့ဘုရားသခင်အားဖြစ်တာဖြစ်တယ်2025မှာလည်းပို့ဆောင်ပေးခဲ့တယ်2026မှာလည်းဘုရားပဲခုပို့ဆောင်ပေးပါပြီဖြစ်တယ်။အာမင်။ဒါတခင်လေလူရဲ့ချစ်ကလည်းခဏပဲခဏနေမုန်းသွားတယ်။လူရဲ့စိတ်ကဖောက်တယ်ဒီနေ့ချိန်တော့လည်းမချက်။ဥစ္စာကလည်းရော့သွားတယ်။ကျမ်းမာရေးကလည်းဖောက်တယ်။ခေတ်ကာလကလည်းဖောက်တယ်။ရာသီဥတုကလည်းဖောက်တယ်။ကျွန်တော်တို့မှမဖောက်တယ်လားဘုရားရဲ့စကားနဲ့ဘုရားဂရုတော်ပဲရှိတယ်။အာမင်။အဲ့ဒါကလူကျွန်တော်မျှော်လင့်စရာစိတ်ချစရာဘာမှမရှိဘူး။ဒါ2025ဒီပို့ဆောင်ပေးခဲ့ပြီးခဲ့တဲ့ဘုရားသခင်2026ကိုလည်းဆက်လက်ပို့ဆောင်ပေးမှာသူပဲဖြစ်တယ်။ဒါတော်ဝိကဘာပြောလဲ။ဘာပြောလဲ။ငါပြောလဲငါ့ကိုမဆာချင်းကြောင်းဒီပေါ်ထွက်ရသောတောင်ရိုးသူငါပြောရှိ2026နဲ့ပတ်သက်ပြီးနေ့ရက်ကိုမျှော်လင့်တယ်။ကျွန်တော်ကိုမဆာတဲ့ဘုရားကိုမျှော်လင့်တယ်။ဟာလေလုယာ။ဒါကပြောငါ့ကိုမဆာချင်းတောင်ဒီပေါ်ထွက်ရသောတောင်ရိုးတော့ဘုရားကိုပြောဘုရားကိုကျွန်တော်မျှော်လင့်ပါတယ်။ဒီနေ့လူတွေကအလုပ်ကမရှိနောက်နေ့တော့အသက်မရှိဘူး။လာကူမှာကြောက်တယ်အကျွေးမပေးနိုင်လို့လာကူမှာကြောက်တယ်အင်လာကမပေးနိုင်လို့လူတွေနေ့ရက်တွေရောက်လာမှကြောက်နေကြတယ်။ချီးမွမ်းနိုင်ဘူး။ဒါပေမဲ့ကျွန်တော်တို့ကို2025အထိမဆာခဲ့တဲ့ဘုရားသခင်ဆက်လက်မဆာဖို့ဘုရားသခင်ဖြစ်တယ်။အာမင်။အားနည်းခြင်းတွေအများကြီးရှိခဲ့ပြီမဲ့ကျေးဇူးပြုခဲ့တယ်။မကောင်းတာတွေအများကြီးရှိခဲ့ပြီမဲ့လည်းကျေးဇူးပြုခဲ့တဲ့ဘုရားသခင်ကကျွန်တော်တို့ကိုသူ့ရဲ့ကျေးဇူးတော်ကဆက်ပြီးပြုသွားမှာဖြစ်တယ်။တရားကလည်းမျှော်လင့်ကြပါမှမရှိဘူး။နှစ်တစ်ကိုတော့ရောက်သွားပြီ။နှစ်တစ်ကိုဘာပို့ဆောင်ပေးလဲ။နေ့ရက်တွေကပို့ဆောင်ပေးတယ်။နေ့ရက်တွေကဘယ်သူအားဖြစ်လာလဲ။ဘုရားသခင်အားဖြစ်လာ။နှစ်တစ်ကိုနေ့ရက်သိနဲ့ဝင်စားခဲ့နေ့ရက်တွေကပို့ဆောင်ပေးခဲ့ပြီးဟိုဘာမှလုပ်ကြမလို့နှစ်တစ်ရောက်တော့ဘာမှလုပ်ကြမလို့မင်းအသက်ရှင်နေရောက်လာတာ။ဒါပေမဲ့နှစ်တစ်ကအသက်တာသိမဟုတ်အတ္တတာအသိဖြစ်ဖို့ကြတော့နှုတ်ကပတ်တော်လိုတယ်။နှစ်တစ်ကိုဘယ်လောက်ပဲရအတ္တတာအသိဘယ်တော့မှဖြစ်လာမှာမဟုတ်။အဲဒါနှစ်တစ်ရရင်အတ္တတာအသိနှစ်တစ်ကနေ့ရက်တွေကိုပဲတော့ရောက်လာစေရတယ်။ဒီနေ့နှစ်တစ်ရောက်တာကအတ္တတာအသိကိုဖြစ်စေရအောင်။အတ္တတာအသိဖြစ်ဖို့အတွက်နှုတ်ကပတ်တော်လိုတယ်။နှုတ်ကပတ်တော်မရှိဘူးဆိုရင်တော့နှစ်တွေဘယ်လောက်ပဲပြောင်းလဲအတင်းအတ္တတာကဒီတိုင်းဒီထက်ပဲကိုဆိုးတော့ကိုဆိုးလာမှာနောက်တစ်ခုကတော့2026မှာကျွန်တော်တို့လုပ်နိုင်တာတွေဘာမှမရှိပေမဲ့အခုဒီ2026မှာဘုရားသခင်ပြုမဲ့ကျေးဇူးတော်တွေကိုပဲမျှော်လင့်ကြရရှိတယ်။ဘုရားကအသင်းတော်ပေါ်မှာအကြံစီရှိတယ်ကျွန်တော်တို့ပေါ်မှာအကြံစီရှိတယ်
ကျွန်တော်တို့မစင်စားထားတဲ့အရာတွေအများကြီးကိုဘုရားသခင်ကျွန်တော်တို့ဘုံမှာပြင်ဆင်ပေးတယ်အာမင်အဲ့ဒီဘာလို့ပေးမလဲဘာကောင်းကြီးပေးမလဲပဲကျွန်တော်မျှော်လင့်ရအဲ့ဒီလိုမျိုးပဲ2025မှာကျွန်တော်လုပ်ခဲ့တဲ့အမားတွေအတွက်လည်းဒီအချိန်မှာဆုံးမခံရမယ်တရားတော်ဘာဖြစ်မှမမေ့လို့ကောင်းကြီးမင်္ဂလာနဲ့အမင်္ဂလာနှစ်ပေါင်းလုံးမှာဖြစ်တဲ့ကလားကျွန်တော်လုပ်တဲ့အရာတွေအတွက်လည်းကောင်းကြီးခံစားရလို့မှားခဲ့တဲ့အရာတွေအတွက်လည်းဆုံးမခံရတယ်ဒါပေမဲ့သတင်းကောင်းရှိတယ်ဆုံးမခြင်းကလွတ်မြောက်ဖို့တော့နှစ်သိမ့်နေမရလူသိစိတ်သိမ့်နေလည်းမရတရားခင်ရှိမှအပြည့်ဝင်ချတောင်းပန်ရင်တော့တကယ်ပဲလွတ်မြောက်ခြင်းကိုခံစားရမှာဖြစ်တယ်အာမင်ကိုကိုဆက်ပြီးတော့မှထွေးပက်ထားမယ်ဒီလိုပဲဆက်အသက်ရှင်မယ်ဆိုရင်တော့ဆုံးမခြင်းကလည်းလို့ဘာမှရစရာရှိမှာမဟုတ်နေ့ရက်တွေကဆုံးမခြင်းနဲ့ပဲချိန်ကုန်သွားတယ်။ဒါမှအလုံးကြီးလို့ချီးမွမ်းပါတယ်